တမလွန်ဘဝအတွက်ဆိုတာဒီဘဝကလုံးတဲ့ဟာပါအဲ့ဒီတမလွန်ဘဝအတွက်ရှိတဲ့ရှိလိုက်တဲ့အည်သွေးတွေကတော့တခြားမဟုတ်ဘူးဓမ္မနဲ့ပတ်သက်တဲ့အသိဉာဏ်ခုနကပြောခဲ့တဲ့လူလို့ဖြစ်လာလို့ရှင်စီးပွားရှာတတ်တဲ့မျက်စိရှိရမယ်ကုချင်းတရားနဲ့ပတ်သက်တဲ့သိတဲ့မျက်စိရှိရမယ်ဒီနှစ်ခုရှိရမယ်ကုချင်းတရားနဲ့ပတ်သက်လာလို့ရှိရင်နံပါတ်1ကုချင်းတရားကောင်းရမယ်လို့ဆိုလို့ကိုချင်းတရားကောင်းအောင်မယ်။နံပါတ်1ယုံကြည်ချက်ရှိရမယ်။ယုံကြည်ချက်ဆိုတာဘာသာတရားနဲ့ပတ်သက်ပြီးတော့ဘုရားမြတ်စွာရဲ့ဒီနေရာမှာတော့မြတ်စွာဘုရားဟောထားတဲ့တရားထဲမှာဘုရားမြတ်စွာရဲ့မှန်ကန်စွာသိတဲ့အသိဉာဏ်ကိုလက်ခံယုံကြည်လို့မြတ်စွာဘုရားသွန်သင်ဆုံးမသမျှကိုလေးစားလိုက်နာမှုယုံကြည်မှုရှိရမယ်။ယုံကြည်မှုရှိသလိုကိုချင်းတရားကောင်းရမယ်နံပါတ်3စွန့်လွတ်နိုင်မှုရှိရမယ်လူဟာမိမိရလာတဲ့အခွင့်အရေးကိုကိုကဆိုဆိုင်တီနဲ့နေတာဖြစ်သောကြောင့်ရလာတဲ့အခွင့်အရေးတစ်ခုကိုကိုတယောက်တည်းမသုံးပဲကိုတယောက်တည်းမခံစားပဲမိမိပတ်ဝန်းကျင်နဲ့မျှဝေခံစားတတ်ဖို့ဒါကိုစာကတံပရာလို့ခေါ်တယ်ကိုရလာတဲ့အခွင့်အရေးတွေဟာကိုနဲ့တန်းတူဘယ်အခွင့်အရေးကိုမှကိုတယောက်တည်းကိုတိမ့်ပိုက်ထားတာမျိုးမရှိပဲအားလုံးလောကလူသားတွေနဲ့မျှဝေခံစားတတ်တဲ့စာကတံပရာမျိုးရှိရမယ်နောက်တစ်ခုကပညာအကြောင်းအကျိုးအကောင်းဆိုခွဲခြားသိတာကအစလောကမှာရှိတဲ့တဘာဝတရားတွေဟာဘယ်ဟာမှမမြဲဘူးဆိုတာကိုသိရှိနားလည်ထားတဲ့ပညာမျိုးအဲ့တော့အချင်းချင်းပြောလိုက်လို့ရှိရင်တဒ္ဒါတံပရာယုံကြည်မှုရှိရမယ်သီလတံပရာကိုချင်းတရားနဲ့ပြည့်စုံရမယ်စာကတံပရာမျှဝေခံစားဖို့ကိုယ့်ရဲ့ကိုယ်ပိုင်တဲ့ပစ္စည်းကိုစွန့်လွတ်ပြီးအများနဲ့မျှဝေခံစားနိုင်မှုစွန့်ကြဲတတ်မှုရှိရမယ်ပညာတံပရာအသိပညာရှိရမယ်လို့ဟောဒီအကြောင်းတရား၅ပါးဟာဒါအကြောင်းတရား၄ပါးဟာဟိတကောင်းကျိုးချမ်းသာတွေကိုဖော်ဆောင်ပေးနိုင်တဲ့အခြေအနေကောင်းတွေလို့ခေါ်တယ်။အဲ့ဒီအခြေအနေကောင်း၄မျိုးရှိနေလို့ရှိရင်ဒုက္ခလို့ဆိုတဲ့အရာရာမှာအစဉ်ပြေမှုကိုချမ်းသာမှုစိတ်ချမ်းသာမှုဆိုတာတွေဖြစ်ပေါ်လာမှာပါ။ဟိတမရှိဘဲဒုက္ခဆိုတာမရနိုင်ပါဘူး။ဟိတမရှိဘဲနဲ့ဒုက္ခဆိုတာမတည်မြဲပါဘူး။ဒါကြောင့်မို့ဒီစကလုံးနှစ်ခုဟာအမြဲတမ်းတွဲပြီးတော့ဘုရားမြတ်စွာတရားတွေထဲမှာလာတယ်။ဟိတာယဒုက္ခာယအခြေအနေကောင်းနေရှိရမယ်။ထို့အခြေအနေကောင်းနေကြောင့်ဖြစ်ပေါ်လာမဲ့ချမ်းသာဒုက္ခတွေရရှိနိုင်တယ်လို့ဒီလိုဘုရားမြတ်စွာရဲ့ပိဋကတ်30နိဂေ5ပြဓမ္မခန္ဓာထဲမှာလောကလူဘဝရရှိလာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းလိုက်နာကျင့်သုံးရမယ့်အချက်တွေအများအပြားဖော်ပြထားတာတွေ့ရလို့ဘုရားဘာသာဝင်သူတော်စင်ဒီအနေနဲ့ဘုရားဟောတဲ့တရားအတိုင်းလိုက်ပြီးစီးပွားရေးကိုဆောင်ရွက်ကြမယ်ဆိုလို့ရှိရင်စီးပွားဘက်ကလည်းတိုးတက်နိုင်ပါတယ်လူမှုရေးဘက်ဆောင်ရွက်ကြမယ်ဆိုရင်လည်းပဲလူမှုရေးဘက်ကတိုးတက်ကြတယ်